Alongo Jesu na mana mingla ba. Dine ya solusi na thau ne na se mila kompiro dikne jula yau ne babi jula niye ni yau ne babi. Dikne chono wingha me chong ya karo. Tamatia ku manka swa pai cha chi a pai tose ne li pipare. Dikne ne ne ya ya ma chi ne chare. ဓမ္မမေဆွေများဒီကနေ့ကျွန်တော်တို့ဝင်ခမ်းမဲ့အကြောင်းအရာဒီအချားနေရာမှာရောက်နေတဲ့ဓမ္မမေဆွေများရဲ့တောင်းဆိုချက်အရကျွန်တော်တို့ယုံကြည်သူဖရာသားသမီးဒီဘာအလုပ်ကိုလုပ်ရင်ကောင်းမလဲဆိုပြီးတော့မိမြတ်တဲ့အတွက်ကြောင့်ဝင်ခမ်းချင်းဖြစ်ပါတယ်။တမန်တော်ကိုမှန်ကန်စွာပိုင်းခြားချင်း အပိုင်းတုံးဆယ်လေးအနေနဲ့ယုံကြည်သူဖျားသားများအတွက်ဝင်ခချင်းတာဖြစ်ပါတယ်မယုံကြည်သူအတွက်မဟုတ်ပါဘူးကျွန်တော်တို့ယုံကြည်သူသားသမီးများဟာဟိုတယ်တို့မိုတယ်တို့အနှိတ်ခမ်းတို့စားတောက်ဆိုင်မှာလုပ်ပြီးတော့မှပျက်စီးခြင်းလာကြောင်းထဲမှာရောက်သွားတဲ့ယုံကြည်သူဒီအများကြီးရှိတယ် ဒါကြောင့်အဲ့ဒါဒီဟာလုတ်တင်တလားမလုတ်တင်ဘူးလားဆိုပြီးတော့မှကျွန်တော်ကိုမိမြတ်တဲ့လူဒီရှိပါတယ်ဒီတော့ဒီကနေ့တမန်တော်ပေါ်လူကကျွန်တော်တို့ကိုပြောပါတယ်အလုတ်ကိုမလုတ်တော့သူဒီအစာလဲမစားစိတ်နဲ့လို့ကြားစာမှာထားပါတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ယုံကြည်သူဖျားသားတိုင်းဟာလောကီအလုတ်ကိုလုတ်ရင်လုတ် မလုံရင်ဖျားအလုတ်ကိုလုတ်အလုတ်တစ်ခုခုတော့လုတ်ရမယ်ဒီတိုင်းပဲအပြစ်သူပြီးတော့ထိုင်နေတာဖျားခင်လုံးဝအလိုတော်မရှိဘူးဒါပေမဲ့အဲ့ဒီလိုလုတ်တဲ့အခါမှာကျွန်တော်တို့ရဲ့စုစည်းယူအလိုက်ဖျားသခင်ကျွန်တော်တို့ကိုခိုင်းတာကိုကျွန်တော်တို့လုတ်ရမှာဖြစ်ပါတယ်ဒါဆိုဒီကနေ့ကျွန်တော်တို့သတိထားဖို့လိုတယ် ကျွန်တော်လုံနေတဲ့အလုတ်ကဖျားအလိုတော်နဲ့ညီတော့အလုတ်ဟုတ်ရဲ့လားတမအာဇီဝနဲ့ကိုက်ညီတဲ့အလုတ်ဟုတ်ရဲ့လားဆိုတာတော့ကာယကစင်ကိုယ်တိုင်ကတတိပြုဖို့လိုတယ်။ဘာဖြစ်လို့လဲ?တနေ့ခရစ်တော်သိမ်းဆဲတဲ့အခါမှာကောင်းကင်ဘုံရောက်သွားတဲ့အခါကြလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်မှာကောင်းတဲ့အရာလုတ်တဲ့အရာဒီ မကောင်းတဲ့အရာကိုလုပ်တဲ့အရာဒီအတွက်စစ်ကြောချင်းခံဖို့အတွက်ခရစ်တော်တရားပလီမှာပေါ်လာရမယ်ဆိုတာကောရင်သုဒုတိယဆောင်အခန်းကြီး9အခန်းငယ်10မှာဖော်ပြထားတယ်။ဗျာဒိတ်ကျမ်းအခန်းကြီး21အခန်းငယ်10မှာလည်းငါအလီမြလာမယ်လူတိုင်းလုပ်တဲ့အလုပ်တတို့ကျင့်တဲ့အတိုင်းငါဆက်ပေးမယ်လို့ ခရစ်တော်ဖျားကပြောထားတယ်ဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့လုံနေတဲ့အလုပ်ဒီဟာတမန်တရားနဲ့ကိုက်ညီတဲ့အလုပ်ဟုတ်သလားဆိုတာကိုဒီကနေ့လေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်ဒေါကာအထယ်ချုပ်တယ်အချုပ်ဆိုင်ဖွင့်ပြီးတော့အချုပ်တာပေါ့စီးရဲသူစီးရဲသားမုဆုံမတီအတွက်ချုပ်တယ် လက်ဆောင်ပေးတယ်ရတဲ့ငွေနဲ့ဖျားရှင်အတွက်ပါဝင်တယ်တော်တိရမျိုးသူလူဒီကြီးလိုက်ပါအထယ်လေးပဲရောင်းတယ်အမှုတော်အတွက်ပါဝင်တယ်ဒါဆိုဒီကနေ့ကျွန်တော်တို့လုပ်နေတဲ့အလုပ်ကဘာအတွက်လုပ်လဲကျွန်တော်တို့အစိုးရစစ်သားတွေရဲ့စောင့်ဖို့တစ်ခုရှိတယ်တိုင်းရင်စီယုံတဲ့စီယုံရင်တိုက်တဲ့ ဒီကနေ့ကျွန်တော်တို့ကအလုပ်လုပ်ရင်းနဲ့အမှုတော်ဆောင်ရမယ်အမှုတော်ဆောင်နေရင်းနဲ့အလုပ်လုပ်ရမယ်ပေါ်လူကဘာလုပ်လဲတဲရှင်ချုပ်တယ်တမန်တော်ဆက်ရှိအငယ်3:3ကိုဖတ်ကြည့်လိုက်ရင်ပေါ်လူတို့ပီကီလာတို့အာကူလာတို့တဲရှင်ချုပ်ပြီးတော့အမှုတော်ဆောင်တယ် စီမုန်ဆိုတဲ့လူကတဲရှင်ချုပ်တယ်သူလဲ
tôi lâu lâu đấy, à già cả ba tuổi lâu đấy, phải ăn mua đồ tuổi lâu đã đấy, ấy đi à lâu thế mà bé à lâu lâu như này, ni mua đồ làm hộp vụ, phải ăn mua đồ tuổi, làm xe nhà phố tuổi, em kinh tế nhà hộp phố tuổi, tôi lúc à lâu lâu chả để xưa ra cũ, cho nó được tuổi nhà vậy, ta cho phố lúc à đi lúc béo đấy, tao mang đồ à cam chi sẽ xịt anh nghe tôi mà à lâu chín tụ tao trong từ đâu nên nhị vậy à lâu lâu lấy thâu từ đâu đi tên xin châu to to à châu tao mang phía trái bỏ lưu đi lên u bộ này mà biết tại nhà xí anh này suy nghĩ họ biểu vậy dù đã lưu nhị hay là ta lưu đâu cũ phải yêu tôi sang lấy đi từ đó lâu lâu là bà tôi này tại nhà họ bố về đã cho đi cái này cho nó đủ bà lâu bé lâu lâu phải ăn lâu đồ này nhỉ để lâu phi phôi lâu đấy đi cái này để cho dùng chỉ tu đi cả à tu sao biết đâu mà chi ngã đấy chả sao biết đấy dùng chỉ tu à chi chi à tu mới chi à vừa đấy đại biết mới dùng chỉ tu của đó à tu này chi ngã lâu dài đã cho ít đi lâu của lâu nhỉ khăm nhá tâm hạt tiền là cái gì ông lâu bà dùng chỉ tu miếng của mình chinh hạ bản này à tu mình chi bản này khi mà chỉ yếu mà là ở đó phía cái lâu đó nên mình nhiều bà phi lâu này ba mà mà biết ba mẹ này chỉ thâu bự rồi thì mình sao mình sửa cả lâu bà về có lúc tết khai chỉ đông à khai ngày ngắm mà dấu tu của cố quỷ chiến phi to lô ba luận chú chiến này bây giờ nên nên bây giờ mà à mía ý tưởng cái nào chiến này cho lô ba về ta dấu tu của quỷ ra về ta cho dấu chỉ tu đi cả thì sản phẩm nào đó thì yếm nào đó mà lâu tiền mua dấu chỉ tu cả bia yếm nào đó à yếm sản phẩm nào đó mà lâu tiền mua bây giờ nó yếm mà ba tại mẹ ta dấu chỉ tu lâu yếm mà lâu mà hậu à khu nào béo ra hotel đó motel đó anh ấy khan đâu mà lâu đã đi ó khi mà lâu đã bà tớ bón nên lâu này cho nó mà trả tay bu tớ yêu nít tiku đi nít tớ yêu nít tiku February March mà cho nó Malaysia mà bé xin ai đi Malaysia mà lấy dùng chỉ tu phía ta theo cả anh ấy khám phun này tu phun ta để anh ấy khám à u sòng để lưu lại dùng chỉ tu tu anh ấy tè đi a long lại dùng chỉ tu cho nó cái cho nó xe đó khi ông thang cả khổ to lâu cho nó lại thế à họ bây giờ nhau này là này đi mà toàn anh ấy khăn mà lấy anh ấy khăn cả xe về yến ta nhà đấy em con này mà lấy anh đi mà TV đi lên là thế đấy chỉ xin là chỉ lâu nhà đấy anh đi cả xe này cho nó được thêm một chút bây giờ bà béo lấy số xe gì đấy anh đi mà làm hết được đi cố đấy, vui sao vui đấy đấy, khi đó trang béo đấy đấy, phía kia đi anh thấy không công chức béo đấy đấy, chỉ đó như cố đó, anh thấy không mà lâu bây giờ, bà cháu lâu này, bây giờ nhà phụ tết tết là, anh thấy không đấy đi cố, mấy cái này đi này mưu suy bây giờ mà. They say that karma caught on a bureau. Bison tie you poor dweller. Ba look the lace or that. Ba chow look the lace or that position. That's how you can eat. Hotedo, motedo, and they come alone a little deep. Come out alone it up. Ba chow look the lay. Look that guy can see. Ba chow low lay. That come out three tower. Anh ấy khám mà toa lưu yên này
ฉันตาได้ตะเทจีดีโกนี่ตะลุกกูมูซวยนอกพี่รอมาอคันแท้มาขอตั้วอเนกคันเลยยะขะเหมียเนี่ยอตุตุไอ้เดอคันเลยอยู่ซวยเนาะดาเปลุติมะแลมะลุเนี่ยลิดาจุจีตัวเดลุมะลุติมุลิดาจอกพอลูกก็จนเราก็มาท้ามาได้กอรินตุปฐมาสอง อคันจีตะเสอคันเนี่ย33มาซาดิผิดสิตอกดิผิดสิบาอลุบเป้ลุบดิผิดสิบ้งดออั่วลุบบาเด้จนเราก็มาท้าบาบ้งดออั่วลุบบาเด้เอ้อบ้งดอมะทีช้ามุสรเราไม่ลงแน่บ่บ้งดอทีช้ามาเป้ลุบบาสรากูจนเรามาจัดชิมมาเด้ ก่อนที่ปฐมสองอาคันจีเลมาปอลูกะตู่อโลโลดะเจ้ากูจนเราดูกูติ่มปะเลยเนาะจนเราอโลโลดะขามาบาจีจุยเช่นเนี่ยลุกตะเลยสุดาติยี่จีบาเลย ဒါကြောင့်ကျွန်တော်တို့လုပ်တဲ့အလုပ်ကဘုန်းတော်ထင်ရှားဖို့အတွက်လုပ်မယ်ဆိုရင်ကျွန်တော်တို့လုပ်တဲ့အရာကတကယ်ပဲအကျိုးရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်လုပ်ပါကျွန်တော်တို့ကောရင်သူပထမဆုံးအခန်းကြီး 5 မှာ ခန့်ငယ်တိခရစ်တော်၏အစီအပါကဲ့သို့ဖျားသခင်၏နည်းနည်းသောအရာတို့ကိုစောင့်တော်ဘန္တာဆိုးကဲ့သို့၎င်းသူတပါးဒီငါတို့ကိုမှတ်ပါစေထို့မှတပါဘန္တာဆိုးမိဒီကတစ္ဆာရှိရမည်တဲ့ကျွန်တော်တို့ယုံကြည်သူဒီအားလုံးဟာဘန္တာထိန်ဒီဖြစ်တယ်ဘန္တာဆိုးဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ဘန္တာဆိုးဖြစ်တဲ့အတွက်ကြောင့် ကျွန်တော်တို့အလုံးမှာတောင်းဝန်ကြားတဲ့နေရာမှာတစ္ဆာရှိရပါမယ်ဒီကနေ့တချို့ညကိုဒီအလုံးလုံးရင်းနဲ့အဲ့ဒီအလုံးထဲကနေကလိန်ကြစ်လို့ဖို့အစိုးရဌာနမှာပဲဖြစ်ဖြစ်ကျွန်တော်တို့ကုမ္ပဏီမှာပဲဖြစ်ဖြစ်ဘယ်အလုံးပဲလုံးလို့ပါခင်ဗျလုံးတဲ့အလုံးအပေါ်မှာ ခင်ဗျတစ္ဆာဆောင်ဖို့လိုတယ်ကျွန်တော်တို့လုပ်နေတဲ့အလုပ်ကလောကီအလုပ်လို့ပြောရပေမဲ့သူနာပြုအလုပ်ပဲဖြစ်ဖြစ်ဆရာဝန်လုပ်ပဲဖြစ်ဖြစ်ကျောင်းဆရာအလုပ်ပဲဖြစ်ဖြစ်ခင်ဗျအိမ်ဖော်လုပ်နေတာပဲဖြစ်ဖြစ်အဲ့ဒီလုပ်နေတဲ့အရာဒီအားလုံးကသခင်ဖျားရဲ့အမှုတော်ကိုထားဆောင်တကယ်တို့ထားဆောင်ဖို့ဒီမတ္တမှာရည်ကြီးတယ် ကောလောသဲအခန်းကြီး3ခန်းငယ်23နဲ့24မှာလူ၏အမှုကိုယ်တော်ဆောင်ရွက်တဲ့ကဲ့သို့မဟုတ်သခင်ဖျားဤအမှုတော်ကိုဆောင်ရွက်တဲ့ကဲ့သို့ပြုလေတင်မြတ်တို့၌စေတနာစိတ်နှင့်ပြုကြလော့တင်တော့ဒီသခင်ခရစ်တော်၏အစေကိုခံကြသည့်ဖြစ်၍အမွေတော်တည်ဟူသောအကျိုးကိုသခင်ဖျားဤလက်တော်မှခံရကြလိမ့်မည်ဟုတိမှကြလော့တဲ့ အဲ့တော့ဒီကနေ့ကျွန်တော်တို့လုပ်နေတဲ့အလုပ်ဒီကျောင်းဆရာအလုပ်လားဆရာဝန်လားသူနာပြုလားအထယ်ချုပ်လားကုမ္ပဏီမှာလားခင်ဗျားလုပ်နေတဲ့အလုပ်ဒီလေးပြန်ကြည့်လေဘာအလုပ်ပဲလုပ်လို့လေအဲ့ဒီအလုပ်ဒီအားလုံးကသခင်ဖျားရဲ့အမှုတော်ကိုထားဆောင်နေတဲ့ဆိုတဲ့စေတနာစိတ်နဲ့လုပ်ပါတဲ့ အဲ့ဒီခမရဌာနကနေအလုံယုံဆဲယုံကနေပိုက်ဆံရဖို့ထက်တခင်ဖျားလက်တော်ကနေရစရာဒီရှိသေးတယ်တဲ့ကောင်းကင်ဘုံမှာဒါကြောင့်ချစ်တော်ညီကိုတို့ကျွန်တော်တို့ကကိုယ့်ရဲ့အလုပ်ပေါ်မှာဘန္တာထိန်းကဲ့သို့တစ္ဆာဆောက်ပြီးတော့စေတနာစိတ်နဲ့လှုပ်တော်သူများဖြစ်ဖို့ဣမတာမအရေးကြီးပါတယ်ဒါကြောင့်ခမရလုံနေတဲ့ရည်ရွယ်ချက်မှားနေတယ်ဆိုရင်
Pin lai ba. Hotel motel. Anei ka ni ma toan lo buro. Kamiya teta ka piesi do me sui no. Tep lai ba. Jono lo. Shimai down prayer ma. Ujo sin. Su down siya ka. Kna kna su down ne. Jono lo yo jitu. Tata mi miya. Hotel motel di. Alo lo buro. Ma yun chin lan chango. Ma yao ya le ao. Koro shibya ke maro mumba lo tu. Kna kna su down ne. Chito yo jitu miya. Kamiya teta adi ma piesi ne bisho. Tre lai. Tama Aziwane Kaini de Aluba. Jono Michinago Yautorekama, the Chojo Chitudi. Malote, Malotai de Sipwadi loaded. Ada Balesui, number four, a young away loaded. Saipumiro Yana Rom Hobu, Tubalola, Tila, Fone, Keria Loda. Tamilu di Side, a chase a low broma. ပို့ဆောင်ရေးလုံးနေတာအဲ့ဒါနဲ့ကြီးပွားနေတဲ့လူဒီရှိတဲ့ယုံကြည်သူဒီကျွန်တော်တို့ကလေးမျိုးချစ်တောင်ဖက်ကိုတွားလို့ရှိရင်လဲယုံကြည်သူခရိယာနီတိုက်ဆောက်ကုန်ပြီဘာနဲ့လဲတဲ့နံပါတ်4နဲ့ချစ်တောင်ညီကိုတို့အဲ့ဒီတမအာဇီဝမဟုတ်တဲ့အလုံးနဲ့ခမည်းကြီးပွားတယ်ဆိုရင်စိတ်ချမ်းသာမှာလည်းမဟုတ်ဘူး ตาติมีดิตาสิมีเสเปสิตั้วเมสุดาก็จนตรีไปชินเลยอะแล้วจออดิอลุดิโกยัดตั้งกายัดบาตมะอาจีงวะเนี่ยใกล้หนีได้อลุเวยื้อเฉยไปแล้วลุบบาพยาบ้งดอผีซะใส่เมอลุเวลุบบาอลุปอมาติสสาส่องมาบาเปลุลุเอ่ยผ่อเปลุลุอสิกขาจุ่มเปลุลุ เสตนาเสกเนี่ยลุบบาอัตตโลสุยเนาะพระคินสีก็เนี่ยอมวยดอติหุตอก้าวจี้ကိုย่ามาဖြစ်ပါတယ်ဆိုတာကိုဒီခဏိတမတရားကုန်ဖန်ကာစွာပိုင်ချခြင်းအပိုင်တုတ်ဆယ်လေးအနေနဲ့ယုံကြည်သူများเนี่ยတမအာဇီဝလုံငန်းဆိုပြီးတော့ဝင်ခပါတယ်တယောက်စီပုံမှာဖျားရှင်တာ၍ကောင်းချီးပေးပါစေအာမင်